တကယ်ကိုမြန်မာအသံတချင်းကောင်းတို့ဘုရားပဲညီမလေးတို့ဟုတ်ပါရဲ့ရှင်ခွင့်မပန်မဲမတော်ပါနဲ့ဆိုပေတဲ့ရှင်လေးဟုတ်ပါရဲ့အဲ့တော့ကျွန်တော်တို့တီစုပြောပြီးပြီးခဲ့တယ်ကျွန်တော်ကြီးတာစီရင်ရေးဥက္ကဋ္ဌလေးဖြစ်တဲ့တေးတာရှင်တင်ဦးလေးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်လို့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့ပြောပြီးမဲ့ นูปัญญาရှင်တဲ့ဦးညီမလေးဖိတ်ခေါ်ပြပါဦးโอเคပါဆက်လက်ပြီးတော့ပြောပြီးမဲ့နူပညာရှင်တဲ့ဦးညီမလေးဖိတ်ခေါ်ပြပါဦးโอเคပါရှင်ပြွားဒီတစ်ခါမှာတော့အရင်နှောင်းကလေရုပ်ရှင်တေးတဲ့ချင်းတပုတ်ဖြစ်တယ်ပေါ့เนาะဟုတ်ကဲ့ပါအာဆိုပြီးမဲ့ညီမလေးတယောက်ကိုဖိတ်ခေါ်ပြကြပါလေဟုတ်ကဲ့ပါခင်ဗျာအဲ့ဒါတော့အခုဒီဘက်ကမှာဘယ်လိုဒီပုံလေးနေဘယ်လိုစမ်းသ